ตัวสกาชื่อเสียงอยู่อ่ะแม่มีบาดีเลยเปียไอ้ชวยตะเท้ดิงวยตะเท้ดิกงปาดาเว้ยอะคู่เนี่ยเชิงชอกขันเนี่ยมาพี่ลาတော့มาอสัยเนี่ยหลูดิลันยูทูพี่รอไอ้หลูดิโหพยาปี้พี่รอพั้นน่ะอยู่อ่ะตรุเนี่ยตีนยูญ่นน่ะแม่กูติ่นทุ่นน่ะเอ้นึกเสร็จบาเลยเปียอ๋องยิงอ๋องเปียเมงลาอ้าวเนี่ยเป้บาดิเปียเฮากูอีเมงลาบาโหตุ่ยอ่ะล่ะแลวัดตอกอะไรกูเนี่ยอ๋อยินนี่ไม่เอาแม่ ကဗျာစီမံဘာနာရောယင်းမျိုးနာမှုရောတာဝန်ယူထားတော့ဘာနာရေးပေါ့เนาะအခုကျွန်တော်တို့ဂရီနီဘက်မှာကြီးသူတော်လာရေးတက်ဖွဲ့တွေကထပ်ပြီးတော့တင့်ကားတွေထပ်ရပြန်ပြီဗျအဲ့တော့ခင်ဗျာဘုံမြူချင်းမြို့စင်းနေရှိရမှာလားဗျဘာနာရေးဘယ်နဲ့လဲဗျအဲ့ဒါဒီနေနဲ့တုတ်ပါဗျကျွန်တော်ပြီးမှာပါဟိုပြီးဖို့လဲလုံလောက်ရှိတယ်ဟိုရှေ့မှာလဲကျွန်တော်တို့ချင်းပြည်နယ်မှာဆိုလို့ရှိရင်လဲတင့်
ီတော့သူချင်းမြင့်တဲ့ကိစ္စကတော့ဟိုအပြေဝတာဝေးယူပါတယ်ပတ်စံလေးရှိပါတယ်လို့ဘေးဗျာဝမ်းသာပါတယ်ဗျာကိုတက်တော့ကိုဝမ်းသာပါတယ်ဒါမဲ့ဟိုတယောက်သောသူတက်တော့တိတ်ပြီးတော့စိတ်မကောင်းဘူးဗျာဘာဖြစ်လို့လဲဆိုတော့သူတို့ဝန်ထမ်းနေပေါ့ဗျာအထူးသဖြင့်တန်ယုံဝန်ထမ်းနေပေါ့နိုင်ငံတကာမှာအဲ့ဒီဖက်ဆက်ရဲ့တန်ယုံဝန်ထမ်းတွေအတွေ့ညွန်ကြားချက်တွေကတော့သူတို့တော့စိတ်မကောင်းစရာပေါ့ဗျာနော်ဟိုတန်နေလို့ရှိရင်ကျွန်တော်တို့ညအိတ်တဲ့ဟိုတဲခုခန်းဟိုအင်းတို့ဘာလို့ဗျာဈေးအပေါ်ဆုံးအညံ့ဆုံးတွေစီးရရှိရင်ပို့တိုက်စားမှာသူတို့ကိုတအားဖြတ်တောက်ပြီပေါ့နော်ယာနှုံးတော်တော်များများကိုဖြတ်တောက်လိုက်လို့ပေါ့နော်ကျွန်တော်တို့40ရာခိုင်နှုန်းလောက်ကိုအဖြတ်ခံရတယ်စားပြီးတော့ခင်ဗျားတို့တွေ့မှာပါဗျာဟာတို့ခင်ဗျားပန်းနိုင်ငံသားငွေဟိုစီစစ်ရင်ကော်မတီတို့ဘာလို့ဟိုအသေးအတန်ဖွဲ့ရတယ်ဗျာနောက်တစ်ခါကိုတင်ထွန်းနိုင်ရယ်ဟိုဒီကျွန်တော်တို့နိုင်ငံကောကိုတိုင်ခေါင်းတကြီးကိုတိုင်ပေါ့ထွက်ပြီးတော့ပြောရတာပေါ့နော်ဒီဘာနာရေးကိုဟိုဟိုလက်နဲ့တစ်ဖွဲ့အသုံးပြုတာတော့မကောင်းပါဘူးနော်စားသဖြင့်ပေါ့ဗျာနော်ဒီအချိန်လေးတွေရောက်လာတယ်ဆိုတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေဘက်ကရောဗျာပြည်သူတွေရဲ့တော်လှန်ရေးဘက်ကရောဗျာအဲတစ်ဖက်ကရောဘလို့ကျွန်တော်တို့ကကြာဆင်းလာတာက2000တန်ကြီးထုတ်တဲ့ပြဿနာဗျာတော်ရုံတန်မှမဟုတ်ဘူးဗျာ2000တန်ကိစ္စပြီးမှပြောပါဗျာအဲ့လိုအကြမ်းဖက်အဖြစ်ကျွန်တော်ပြောစားပါဗျာဟုတ်ဟုတ်အခုပြောတာကျွန်တော်လည်းကြားပါတယ်အထူးအားဖြင့်သူတို့ရဲ့နိုင်ငံခြားရေးဝန်ကြီးဌာနလောက်အောင်မှာရှိနေတဲ့ Nancy ရဲ့ဝန်ထမ်းတွေပေါ့နော်အဲ့သူတို့နိုင်ငံတကာကိုသွားကြပြုကြတဲ့အခါမှာရင်းနှုံးကပြီးတဲ့တတ်မှတ်ထားတဲ့ဇယိတ်ကိုမပြီးနိုင်တော့နိုင်ငံတကာသွားတယ်ဆိုတာကဟိုတက်ဆိုင်ရာနိုင်ငံရဲ့ဟိုဝီချစ်စနစ်နဲ့သူကဟို allowance တို့ပေါ့နော်ဒီခန်းစား권သူတရတာအပုံမှန်ဘယ်လောက်ဆိုတာတွေကပေးရတာကိုပေးရတဲ့ခါမှာအထူးအဖြစ်တော့ဟိုဟိုဒေါ်လာနဲ့ပဲတွက်ချက်ပြီးတော့ပေးကြတာပေါ့ဥစ္စာသူတို့ဘာကဒီဒေါ်လာကဟိုတအားကိုချက်တဲစိုက်သွားပြီးချွတ်ချုံကျသွားပြီးဟိုတနည်းအားဖြင့်ဒီအချက်ပဲစကောင်းဆောင်ကောင်းတကြီးပေါ့နော်စကားနဲ့ပြောရဆိုရင်ကောင်းတကြီးမင်းအွန်လိုင်းကူရိုင်းရုရှားရဲ့ဒီအာဟိုပေါ့လေဟိုပွဲတစ်ခုမှာတက်ပြီးတော့ဟိုဒေါ်လာကိုလက်နက်သွယ်အသုံးပြုနေတယ်ဆိုပြီးတော့မချစ်တင်ခဲ့ပေါ့လေဘူတန်ပါကြီးနဲ့သူပြောသွားတဲ့ကိစ္စကလည်းဒီတက်ရောက်မှုတွေပဲဖြစ်ပါတယ်သူတို့တော်တော်လေးကိုသူတို့အနေနဲ့ဟိုစီရေးစစ်မျက်နှာပါတက်ပြက်ရုံနဲ့မကဘူးဗန်ဒါကြီးစစ်မျက်နှာပါလည်းတော်တော်ကိုချွတ်ချုံကြပြီးတော့တက်ပြက်နေတယ်ဆိုတာကတော့အထင်ရှားဖြစ်ပါတယ်ဟိုသူတို့ကော်မတီတွေဖွဲ့ပြီးတော့ဟာလာစီစစ်ဖို့ပြောတဲ့ချိန်တွေတစ်ဖက်တည်းမှာဥပမာပေါ့နော်ကျွေးပြိုင်းဖြူလိုကုမ္ပဏီမျိုးရဲ့လောက်ရက်ကအစ်စ်အမှန်ကဘာလဲဗျကျွန်တော်ပြောချင်တာသူတို့ထုတ်ကြေညာတယ်ဆိုတော့စာသားတွေကိုပြောတာမဟုတ်ဘူးဗျနော်နောက်ွယ်မှာဘာတွေရှိလဲပေါ့နော်တေချာတာကတော့သူတို့အဆိုင်ကိုထိသွားတယ်ပုံပြပန်းပြက်ကြီးရန်ထွက်သွားတဲ့အချိန်မှာသူတို့နောက်တစ်မျိုးဟိုလှည့်စားမယ်လို့တော့ယူဆရတာပဲဒီအဲသူတို့ထပ်ပေါက်တွေရှာကြတာပေါ့နော်အသက်ရှူကျက်သွားပြီးတော့ ICU ထဲရောက်နေတဲ့အချိန်တွေကိုဗျဒါဆိုတော့အဲ့အချိန်မှာပိုက်တွေဆွဲဖြုတ်ကြပြီဆိုတဲ့အချိန်တွေမျိုးမှာအဲ့ဒီကုမ္ပဏီကိုအဲ့ဒီလိုကျင်ညာတယ်ဆိုတာအဲ့ဒီစာသားတွေနဲ့ကျင်ညာပြီးဘာတွေများလုံပါလဲဒါဒီပင်လင်ဟာလာစစ်ကောင်စီရဲ့စီးပွားရေးဘဝတစ်ခုလုံးဘာနာရေးအခြေအနေတစ်ခုလုံးကိုပြနေပြီလားပေါ့ပြနိုင်သလားပေါ့နော်ပြီးတော့အဲ့ဒီကျွန်တော်တို့ပြောချင်တာအဲ့ဒီခစ်ပြက်တထေးတွေပေါ့ဗျခစ်ပြက်တထေးတွေရဲ့အလားလာဘာလဲပေါ့ဟိုကလားမှတ်မိပါလိမ့်မယ်ဟိုမဆာလာလက်ထက်တော့ကစူစကာပုံနာစစ်စင်ရေးပေါ့စူစကာစစ်စင်ရေးဆိုပြီးတော့အပေါ်လို့တင်းကျုံပြီးတော့အဲ့ဒီမတိုင်ခင်အခုလို့လောက်တာပဲအခုလို့ဘယ်လိုလဲဆိုတော့အဲ့လိုပေါ့လူတွေကြက်တဲနေတာကုံစင်းနှုံးတွေတက်နေတာဟာဝိသမလောဘသမားတွေကြောင့်ဖြစ်တာဆိုပြီးတော့အဲ့ဒါကိုအရင်ဆုံးဝါဒတွေဖြန့်တာဖြန့်ပြီးတော့မှခုနပြောသလိုပေါ့နော်ကိုလောက်ခဲ့တဲ့အမှုသူတို့ဟာတရားခံဖြစ်တဲ့ပြတာကဗျစူးစကားစစ်စင်ကြီးဗျမှတ်မိပါသေးတယ်ဗျအဲ့ဒီရွှေတထေးတွေငွေတထေးတွေအကုန်ပါတာပဲအခုလည်းချင်းချောက်ခံနေရပါပြီလာတော့မှအဲ့တော့မလာခင်သူတို့ဘာလုပ်မှာလဲလိန်မာမာလားမိုက်မာလားစသဖြင့်ပေါ့ဗျဥတည်နှုံနိုင်ရဲ့နည်းနည်းတော့
โอ้โหโหฉีชั่วซ้อมมาเองเนาะก้าวเหมือนเถินเลยเปียลุบออกအချက်ဖက်စစ်တပ်နဲ့ဖက်စစ်စစ်တပ်နဲ့ပေါင်းပြီးတော့သူတို့ကိုဂျိုးစီဘွားအတွက်ပေါ့လေအဲသူတို့အနေနဲ့ကလည်းဒါကဟိုပြစ်လို့လည်းမရဘူးဟိုအစီနဲ့တဝန်းဝင်းကိုခစ်ပြတ်တထေးဆိုတဲ့ခါကျတော့ခစ်ပြတ်နေတဲ့အချိန်မှာသူတို့ကတထေးဖြစ်ဖို့အခွင့်အလမ်းတိတ်များတာကိုသူတို့ကအခွင့်အလမ်းအနေနဲ့အမိရရယူနေရှိကြတယ်အဲ့တော့တစ်ဖက်မှာလည်းဟိုနောက်ကျောမလို့ဘူးအမေရိကတို့ EU တို့ကနေပြီးတော့ဆန့်ရှင်းချလာနိုင်တဲ့အနေအထားကိုလည်းသူတို့စိတ်ထဲမှာကအများနဲ့တွေးကြောင်နေတယ်အဲ့တော့ရွှေပြိုင်ယူပါမဟုတ်ပါဘူးကြံနေတဲ့ခေတ်သက်သေးတွေအားလုံးကလည်းအခုအမေရိကကဟိုတကယ်ကိုတိုးမြင့်ပြီးတော့ပေါ့နော်ဟိုရှေ့ခေတ်ကပေါ့လေဟိုရှေ့တုန်းကဆက်အလာရှင်နေနဲ့မတူတဲ့အနေအထားပုံမပြင်းထန်တဲ့ဒီစီဝါရေးပိတ်ဆို့မှုဆန်ရှင်ချမှုလူပုဂ္ဂိုလ်တွေကုမ္ပဏီဖွဲ့စည်းတွေစီဝါရေးလုပ်ငန်းစုတွေကိုလှုပ်လာတဲ့အခါကျတော့သူတို့လည်းနေလို့ထိုင်လို့မရတော့နေလို့ထိုင်လို့မရတော့တဲ့အခါကျတော့တချို့ကိစ္စကကြိုပြီးတော့ရှင်းတဲ့နာရှင်းတဲ့သဘောပဲပြည်ပြိုင်ပြည်လဲကျွန်တော်ဟိုကျွန်တော်တို့ရဲ့ပေါ့နော်သုံးသက်ချေရဆိုချေရသူပါသူသတင်းစာမှာထွက်ပြီးတော့ဘလို့ပဲရှင်းရှင်းအကုမ္ပဏီတစ်ခုကိုလူမွဲခံနေဆင်းရှင်းလင်းဖြတ်သိမ်းနေဆိုတာကသူတို့ရဲ့စီးပွားရေးအင်အားအနေနဲ့ဆိုပြီးပုံမှန်ချိန်ဒီမှာဆိုလုံးမှာမဟုတ်ပါဘူးတစ်ဖက်ကကျွန်တော်တို့ပြစ်ပေါ်လာနိုင်ဘွေရာရှိတဲ့ဟာတွေအတွက်ကြိုးကားတယ်ကြိုကန်တဲ့အနေနဲ့ပေါ့လေသူတို့လှုပ်ထားလှုပ်တဲ့လုပ်ငန်းတစ်ခုလုပ်ငန်းစဉ်တရက်လို့ပဲကျွန်တော်တို့တော့မြင်တယ်နောက်တစ်ချက်ကခုနကကိုပြောသွားတဲ့စူစကားစစ်စစ်ရေးပေါ့နော်ကျွန်တော်တို့လည်းမဆလခေတ်တည်းမှာအကြည့်ပြန်လာခဲ့ရတော့အဲ့ဒါတွေကိုကောင်းကောင်းပေါ့နော်ကျွန်တော်တို့မှတ်မိနေတယ်အဲစူစကားစစ်စစ်ရေးလေဟိုသူတို့ခုမင်းအောင်လာရဲ့ဘိုးကြီးလို့ပြောလို့ရတယ်ဥနေဝင်းတို့ပေါ့တကယ်ဟိုယောဂါရဲ့ဇစ်မြစ်ကိုသူတို့ဘယ်တော့မှဝင်လဲမခံဘူးဟိုယောဂါရဲ့ဇစ်မြစ်ကိုရှာပြီးတော့လေဒါကိုဖြေရှင်းဖို့ဘယ်တော့မှလည်းမကြိုးစားဘူးမကြိုးစားဘဲနဲ့တစိတ်ရှိလို့ရှိရင်ဝိသမလောဘသားတွေဆိုပြီးတော့အဆိုင်တဲ့လူတွေလက်ညှိုးထိုးပြီးတော့အဲ့ဒီလူတွေကိုဖိအားပေးပြီးတော့ဖမ်းတာမျိုးကဒါသူတို့ရဲ့လူရိုးလုံးစင်တယ်ဒါသူတို့ရဲ့ဒလိစေးရိုက်တယ်သူတို့ရဲ့တင်ယိုးညွန့်တယ်ပဲအာနာရှင်တင်ယိုးညွန့်တဲ့မှာဒီဓာကအခုဘယ်ခေဖြစ်ဖြစ်ဘယ်အာနာရှင်ဖြစ်ဖြစ်ဒီအချိုးပဲဒီအချိုးပဲခုလဲမင်းအွန်လိုင်းကဒီဒေါ်လာတွေဈေးတက်တယ်အရွှေတွေဈေးတက်တယ်ဆိုလို့ရှိရင်သူတို့ထင်နေတဲ့ဟာကဒီဟာတွေကဝိသမလောဘသားတွေရွှေသမားဒေါ်လာသမားတွေကဟိုဒီဥစ္စာကိုဈေးကစားလို့ပေါ့နော်တက်တယ်လို့တကယ်ထင်နေတာဟိုတကယ်အစ်စ်မှန်ပေါ့ဈေးမြင့်အကြောင်းရင်းခံကဒီဒေါ်လာသမားရွှေသမားတွေကြောင့်ဈေးတက်တာမဟုတ်တကယ်ကသူတို့လှုပ်လို့တက်တာသူတို့ဘာတွေလှုပ်တယ်လဲဆိုတာကျွန်တော်နည်းနည်းလေးအခုပေါ့နော်ဟိုရှင်းပြပါရစီပေါ့လေဟိုကျွန်တော်တို့ရဲ့ဒီရရှိထားတဲ့ဂိင်္ဂနဲ့အချက်လေရာ2021ခုနှစ်တနှစ်ထဲမှာအရင်နောက်တစ်ခုက2022ခုနှစ်ပေါ့နော်ဒီနှစ်နှစ်တာကာလမှာမင်းအွန်လိုင်းလူဝီဆက်ကူရိုက်ထုတ်ခဲ့တာဟိုဝီချက်ဘီလီယံပေါင်း2000ရှိတယ်အဲ့တော့ဝီချက်1ဘီလီယံဆိုတာ1ဘီလီယံဆိုတာကမြန်မာငွေနဲ့မြင်သာအောင်ပြောရမယ်ဆိုရင်မြန်မာငွေသိန်း1000ရှိတယ်အ1ဘီလီယံမှာမြန်မာငွေသိန်း1000ရှိတယ်သူရိုက်ထုတ်ခဲ့တာဒီနှစ်နှစ်တာကာလအတွင်းမှာဘီလီယံပေါင်း2000ရိုက်ထုတ်ခဲ့တာဒါကကျွန်တော်တို့ရဲ့တိုင်းပြည်ရဲ့ပေါ့နော်စီးပွားရေးထဲမှာဒီငွေဆက်ကူပြီးကဘလော့အမာနအလုံးရင်းနဲ့စီးဝင်နေပြီလဲဆိုတဲ့ကိစ္စကိုဟိုကျွန်တော်တို့မြင်တွေ့ရတယ်ဒီအကြောင်းရင်းခံတွေကြောင့်မလို့ခုငွေကြေးဖောင်းပွားတာတွေဖြစ်လာတယ်ဒေါ်လာဈေးတွေတက်လာတယ်ရွှေဈေးတွေတက်လာတယ်ဒီကြားထဲမှာသူ2000တန်းကိုထပ်ပြီးတော့ရိုက်ထုတ်တယ်ဟိုဒါတွေကသူလုတ်ခဲ့တဲ့ကိစ္စရက်ဒီကြောင့်ကြည့်ပဲဟိုဒီ hari ကနေပြီးတော့အကျိုးပေးလာတဲ့အချိန်ပေါ့နော်ရင့်မဲ့ပြီးတော့အကျိုးပေးလာတာသူအာနာမလူခင်ကဒေါ်လာဈေးတွေ1100ဘတ်ချလည်းပဲရှိတယ်အခုဒေါ်လာဈေးကသူတို့ဗဟိုဘဏ်သတ်မှတ်ထားတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်လက်တွေ့မကျတဲ့ဈေးနှုန်းတော့2100ရှိတယ်အခုအပြင်းအထန်4000လောက်ဖြစ်လာတယ်ဖြစ်လာတယ်ဆိုပြောရလို့ရှိရင်ကျွန်တော်တို့က300ခွဲလောက်ဒီဒေါ်လာဈေးတက်လာတဲ့ကိစ္စဒီဒါကြောင့်မလို့ကျွန်တော်မြင်တာကိုပြောရမယ်ဆိုလို့ရှိရင်ခုဖြစ်နေတဲ့ပုံတော့ငွေကြေးဖောင်းပွားတာတွေဒေါ်လာဈေးတွေရွှေဈေးတွေကျကျင်လို့ရှိရင်တကယ်တမ်းကဒီလိုမျိုးရွှေသမားဒေါ်လာသမားပေါ့နော်ကားသမားတွေတို့အင်ချမ်းပြေသမားတွေကိုဖမ်းပြီးတော့ထောင်ထဲထည့်ရမှာပေါ့တကယ်တမ်းကဒီဟာတွေအားလုံးကိုပြန်ပြီးတော့ကြည်လည်သွားစီခြင်းနဲ့သူဖြစ်တဲ့ဖြစ်ထိုက်တဲ့အတိုင်းပုံမှန်ပြန်ဖြစ်စီခြင်းလို့ရှိရင်ရွှေသမားဒေါ်လာသမားတွေကိုထောင်ထဲမထည့်ပါနဲ့အဲ့တော့မင်းအွန်လိုင်းနဲ့အပေါင်းပါတွေရဲ့အဲသူ့အကြိုက်အလိုက်ဆောင်ပြီးတော့တော်ထိုးတင်းကုန်နဲ့မြောက်ပေးနေတဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ကပေါ့နော်တာဝန်ရှိတဲ့ထိပ်ပိုင်းပေါ့လေဝီကျေးမူဝါဒချမှတ်ထားတဲ့ပုံကူတွေကထောင်ထဲထည့်လိုက်ပါထောင်ထဲထည့်လိုက်သူတို့ကဖမ်းပြီးတော့ထောင်ထဲထည့်လိုက်ဒီကိစ္စတွေကပြည်လည်သွားပါလိမ့်မယ်ဆိုတာလေးကိုတော့ကျွန်တော်
အခုပေါ့နော်ဟိုပြောလို့ပါတယ်လို့ဟုတ်ကျေးဇူးပါဗျာဟိုကျွန်တော်အဲ့ဒါတဆက်တည်းပါဒီလိုလှုပ်လိုက်တော့အများသိတဲ့အတိုင်းပဲဗျာဒါလည်းပြောရလို့ရှိရင်အရင်ကမဆလာဥနေဝဲအကွက်တွေပဲဗျာခင်ဗျားလည်းဘာလို့ဆိုတော့ဟိုကပြည်သူပတ်စံတွေကိုပြည်သူချွေးတဲ့စာတွေကိုမင်းတို့ကစက်ကူစုံဖြစ်သွားပြီဆိုပြီးတော့ကြေညာလိုက်တာအကုန်လုံးအခုဟာကြတော့သူကဘာလို့ဆိုတော့ပြည်သူတွေကရှာထားတဲ့ချွေးတဲ့စာကိုသူကစက်ကူတွေကိုကင်ပြီးတော့ဓာတ်2000တန်တယ်ဆိုတော့ဗျာခင်ဗျားအစင်းစားကြည့်ဗျာဒီဟာကြီးကဘယ်သူတွေကိုထိမှာလဲဒီမေးခွန်းကိုကျွန်တော်ပြောတာနော်တော်လန်နေတဲ့ပြည်သူတွေနဲ့မကဘူးအဲ့ဒီစစ်ကြွန်ခံနေတဲ့သူတွေကိုပါထိမှာစစ်ကြွန်တထေးပေါ့နော်စစ်ကြွန်တထေးတွေရောစစ်ကြွန်တာမန်တွေရောစစ်ကြွန်စင်းရဲသားတွေရောသူတို့တွေကိုပါထိမှာလေအခုသိပါတယ်သူတို့အခုကဟိုဖြစ်ကျွန်တော်တို့မှန်ကန်ရိုးသားတဲ့ပြည်သူတွေဘက်ကတော့ဗျာအရာရာကိုရင်ဆိုင်ရတာရိုးနေပြီဖြစ်တဲ့အတွက်ကြောင့်အမဆိုပေါ့ရင်ဆိုင်မှုအသိရှိပါတယ်အဲ့သူတို့အများနဲ့တာတဲ့ဘက်သူတို့မှုမတရားမှန်းသိရသားနဲ့တာတဲ့ဘက်နေခဲ့တဲ့သူတွေသာအခုချူပေါင်းညင်းနေတာညင်းနေကြတာဆိုတော့အဲ့ဒီအချိန်မျိုးမှာဘာတွေသတင်းစကားပေးရမှာလဲပေါ့ကျွန်တော်တို့တော်လိုင်းနော်ဒါဒီခက်ပြတ်တဲ့ဟိုဟာတွေတထေးပေါ့စစ်ကြုံတထေးတွေအပါဝင်ပေါ့အားလုံးကိုပေါ့နော်အထူးသဖြင့်ပေါ့ဆိုတော့ဗျာအဲ့ဒီမှာဟိုခမားရဲ့ဒီຫນွေဦးဖွံ့ဖြိုးရေးဘာပေါ့ဟိုတနေ့ကကျွန်တော်တို့ပြောဘူးတဲ့ပေါ့နော်ဒါခမားဝန်ကြီးဌာနရောနောက်ပြီးတော့ပညာရှင်တွေဘောင်းဆောင်ကဝိုင်းစူးစမ်းနေတယ်ဆိုတာကျွန်တော်တိထားတယ်ပေါ့ခွင့်ပြောလို့ရသလားပြောစမ်းပါဗျာပြောချင်တာပါဗျာကျွန်တော်တို့ပြည်သူတွေမှာလည်းသိခွင့်ရှိတယ်လေအဲ့ဒီမှာပြောလို့ရသလားပြောရင်ဘာတွေကူရမလဲဆိုတာကိုပူနားလည်လာမယ်ဟိုကတော့လုတ်ဗျာဟိုတင်နေတာရဲ့အရသာနားလည်တဲ့စကားနဲ့သာကြိတ်ဗျာနော်အဲ့ဒီဘာသာဆိုင်ရာတန်းစီနဲ့ဟိုပြီသွားတာမျိုးမဖြစ်အောင်ခင်ဗျားပြောမလို့လည်းကျွန်တော်ယုံပါတယ်ခင်ဗျားအဲ့လိုအရသာနားလည်အောင်ပြောလဲပြောနိုင်တယ်တကယ်လုတ်စမ်းပါဗျာအဲ့ဒါဟုတ်ကဲ့အဟုတ်ကူအဲ့တော့ခုနကအခုဟိုဆွေးနွေးတဲ့အားနဲ့ပတ်သက်ပြီးတော့ကျွန်တော်အခုစကားလုံးကိုပြန်ပြီးတော့ဟိုကူကားကြင်ပါတယ်